တေအမြမွေနဲ့တေပြီးမှရတဲ့အမြငါမလို့ချင်းတေပြီးမှတင်မဲ့တရဏကိုငါမတီးချင်းငါတေပြီးရင်ငါကြပြနားမထောင်ရတေပြီးမှကြီးမဲ့နာမည်ငါမမောဟိဖះနဲ့မတွေ့ခဲ့ပေမဲ့ဖះသာသနာနဲ့ငါတွေ့ခဲ့ပြီတက်ရှိဖះငါမပြုစုခဲ့ရပေမဲ့တတ်မဲ့ဖះငါပြုစုခဲ့ပြီဖះစကားငါမကြားဘူးပေမဲ့ဖះစကားတော့ငါတင်ခဲ့ပြီငါကျင်တတ်တယ်ငါကျင်တတ်တယ်ငါတင်ရမြမွေမိအိုးဖလာဖြစ်ဖြစ်ရှေးထုံးစံဖြစ်ဖြစ်မွေနဲ့ငါ့ကိုအမြမွေနဲ့ကမဝါစာနဲ့လည်းနေစရာမလိုဘူးအမိတ်စာလည်းမပြန်စီဘူးငါကုသိုလ်နဲ့ငါလန်းငါအကုသိုလ်နဲ့ငါဖျောင်းလန်းငါဖြောင်းသွားမယ်စိတ်ဓာတ်ခဏတခဏပဲကြာတယ်ဘဝကူးမှာအိမ်မှာလည်း9ရက်မနေဘူးဘသူ့မှာလည်းငါမဆွဲလန်းမနေဘူးငါ့ကိုချစ်သူတွေခန္ဓာရင်ရှိအောင်ပြင်ထားမုန်းတဲ့ကောင်တွေလည်းအောင်ပွဲခံဖို့ပြင်ထားအေးမင်းတို့လည်းရအောင်မှာပြင်ထားတတိကြီးနဲ့ပြင်ဆင်ထားကိုနှစ်ကြော်ကလေးကတကောင်နဲ့ပြန်သေးခဲ့တာပြန်လဲတကောင်နဲ့တေလဲတကောင်နဲ့အလောင်းပြင်မှာနှမျိုးမပြနဲ့တေမတန်ဖိုးထားရင်ရေဆွေးပဲရအောင်ဖြစ်လာပြီးရင်ပြစ်မှာပဲမွေးလာပြီးရင်တေမှာပဲငါတေမအမြမွေနဲ့ငါကောင်းမှုနဲ့ငါနေပြီးတာရုခေါ်ဖို့ငါမလို့ပြီငါတေရင်ငါနောက်ကိုဆွေမျိုးလည်းမလိုက်နိုင်ဘူးငါကြပြလည်းမပါငါခန္ဓာတောင်မလိုက်နိုင်လက်မြောက်ကြောင်းတရားကိုမရှာနိုင်ပေမဲ့တေရမှာမမေ့ဘူးငါကောင်ကပြန်ရှာတယ်မမေ့နဲ့ဂျဘိုးရီတက်ထွန်းရီသူစိတ်ဓာတ်ရီတေဖို့မမေ့နဲ့ငါမိဘတွေတတ်တာဒီလောက်စာကပညာ၄ပါးလုံးပြည့်စုံအောင်ငါတိုက်တွန်းလို့သူတို့ဖြည့်နေပြီနိဗ္ဗာန်ရောက်မပို့နိုင်တော့နိဗ္ဗာန်ထုံငါပေးခဲ့ပြီနို့တလုံးမို့ထမင်းတပကံဖို့မကြည်တော့နို့နှစ်ဆက်ထမင်းတလုံးဖို့ငါကြည်ခဲ့ပြီလူသိရှင်ကြားနေပြီလူမသိရှင်မသိငါသေးခြင်းနဲ့ငါသေးရမြမွေနဲ့ငါကုသိုလ်နဲ့ငါသွားမှာဖို့ငါတာရုခေါ်ဖို့မလိုပြီအပမဒိဋ္ဌတံပါဒိဋ္ဌဂျဘိုးကြီးအပမဒိဋ္ဌတံပါဒိဋ္ဌဂျဘိုးကြီးဂျဘိုး